အရင်ကတင်ခဲ့တဲ့ FS သင်ခန်းစာထဲမှာ player ရဲ့အသက်ကိုစစ်ထားပါတယ်အဲ့တော့ကြီးသလားဒါမှမဟုတ်ရင်တူသလားလို့မစစ်ဘဲနဲ့ငယ်သလားလို့စစ်လို့လည်းရေးလို့ရပါတယ်ငယ်သလားလို့စစ်ပြီးတော့ငယ်နေရင်တော့ပေးမစော့တော့ဘူးပေါ့ငယ်လားလို့စစ်တာမှားတယ်ဆိုရင်ကြီးတယ်ပေါ့ကြီးတယ်ဆိုလို့ရှိရင်တော့ဒီ game ကိုဆက်ပြီးတော့အစားဆုံးရေးပေးမှာဖြစ်ပါတယ်ဟောစော့ဝင်ပေးမှာဖြစ်ပါတယ်အားကြောင့်ပထမဆုံးအသက်ကိုမေးမယ်အသက်ငယ်နေတာနဲ့ program ထွက်သွားမယ်အသက်ကြီးတယ်ဆိုလို့ရှိရင်ရှင်းနေတဲ့ကြီးတယ်ဆိုလို့ရှိရင်တော့ဒီမှာဒီ game ကိုသူစပြီးတော့စော့လို့ရအောင်ရေးပေးထားမှာဖြစ်ပါတယ်ဒီစာအုပ်ထဲမှာခုန example လေးကိုပြထားပါတယ်အဲ့တော့အဲ့ example ထဲမှာဆိုလို့ရှိရင် player H ကရှင်းနေတဲ့ငယ်နေတယ်ဆိုလို့ရှိရင် player name ကိုပေါ်ပြပြီးတော့ you are too young to play ဆိုပြီးတော့ sorry ဆိုပြီးတော့သူကစာရန်လေးထုတ်ပေးလိုက်ပြီးတော့ပြီးသွားမှာဖြစ်ပါတယ်တကယ်လို့ရှင်းနေတဲ့မငယ်ဘူးဆိုရင် S ဖြစ်သွားခဲ့လို့ရှိရင်ဒီအောက်ကစာကြောင်းတွေအကုန်လုံးအလုပ်လုပ်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် game ရဲ့ procedure တွေဖြစ်တဲ့ဒီ owner နာမည်တောင်းမယ်အဲ့ဒါတွေ print ထုတ်မယ်အဲ့တော့ robot နာမည်ကိုလည်းတောင်းမယ်အပြင်ဒီ print တွေထုတ်မယ်အဲ့တော့ဒီ S အောက်ထဲမှာရေးထားသမျှအကုန်လုံးကို player H တန်ဖိုးကရှစ်နဲ့မငယ်ဘူးဆိုတာနဲ့အကုန်လုံးအလုပ်လုပ်မှာဖြစ်ပါတယ်အဲ့လိုမျိုးအုပ်စုလိုက်ကြီးဘာဖြစ်လို့အလုပ်လုပ်တာလဲဆိုတော့ဒီ spacing တွေကြောင့်ပါပဲသူတို့ကဘေးမြင့်ကနေပြီးတော့ space အတူတူခြားထားတဲ့အတွက်ကြောင့်အုပ်စုတစ်စုတည်းဖြစ်နေပါတယ်ဒါကြောင့်မို့လို့ဒီ S အောက်ကဒီစာကြောင်းတွေအားလုံးကအုပ်စုတစ်စုပါအဲ့လိုအုပ်စုကိုဘာလို့ခေါ်လဲဆိုတော့စုလို့ခေါ်ပါတယ်အဲ့တော့အဲ့စုတစ်ခုလုံးကိုအလုပ်လုပ်ဖို့အတွက်ဆိုလို့ရှိရင် spacing တွေညီမျှရပါမယ်အဲ့တော့ပထမဆုံး program တွေကိုဘယ်ဘက်ဘေးမြင့်နဲ့ထိပြီးတော့ရေးရမယ်အဲ့လိုရေးရင်လည်းခုလို block တွေထဲကနေပြီးတော့ block အနေနဲ့ရေးရမယ်ဒီ code တွေကြားလို့ရှိရင် tab ခုံပြီးတော့အားလုံးညီနေအောင်ရေးရမှာဖြစ်ပါတယ်နည်းနည်းလေးကွာဟမှုရှိသွားလို့ရှိရင် spacing ရှေ့ရောက်တာအနောက်ရောက်တာရှိသွားလို့ရှိရင်အဲ့ဒါပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ program လေးကိုစမ်းရေးကြည့်အောင်အဲ့တော့ဒီတခါစစ်တဲ့အခါကြာလို့ရှိရင်ဒီ player H ကိုရှင်းနေတဲ့ငယ်နေလားလို့စစ်ပါမယ်ရှင်းနေတဲ့ငယ်နေလို့ရှိရင် you are too young to play ဆိုပြီးတော့ sorry ဆိုပြီးတော့ပြထုတ်လိုက်မှာဖြစ်ပါတယ်တကယ်လို့ဒီမှာအသက်ကရှင်းနေတဲ့မငယ်ဘူးဆိုတာရှင်းနေတဲ့တူနေရင်လည်းမငယ်ဘူးရှင်းနေတဲ့ကြီးရင်လည်းမငယ်ဘူးအဲ့တော့ရှင်းနေတဲ့ရှစ်ကနေစပြီးတော့တခြားတန်ဖိုးတွေကြီးတဲ့တန်ဖိုးတွေထည့်ပေးလိုက်လို့ရှိရင် S ကအလုပ်လုပ်မှာဖြစ်ပါတယ်အဲ့လို S အလုပ်လုပ်တယ်ဆိုတာ ਨੇ ဒီ block တုံးဒီ full column ဘေးကနေ enter ခောက်ချလိုက်တာ ਨੇ သူကအလုပ်လုပ် space ချပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့အဲ့ space တွေလွဲဝါလို့မရပါဘူးခုလိုဟဝါလို့မရပါဘူးဟဝါတာ ਨੇ အဲ့ဒါဖြစ်မှာဖြစ်ပါတယ်မယုံရင်စမ်းကြည့်အောင်ကဲလောလောဆယ်ဒီမှာဆရာတို့ player H ကို input နဲ့မတောင်းမဲနဲ့ဒီ code လေးကိုဆရာခဏဖြောက်လိုက်ပါမယ် input နဲ့မတောင်းမဲနဲ့ program စမ်းဖို့အတွက်ဆရာတို့အသေးပေးကြည့်အောင်အဲ့တော့ပထမဆုံးဆရာတို့8ပေးကြည့်ပါမယ်အဲ့တော့ run ကြည့်အောင်ဘာ error တက်မလဲလို့ဒီမှာတော့ spacing တူနေသေးတော့ error မတက်သေးပါဘူးအဲ့တော့ you are too young to play ပြနေပါပြီအဲ့တော့တန်ဖိုးက8ဖြစ်နေတဲ့အတွက်ကြောင့်ဒီမှာစာလမ်းလွဲနေတာဒီကောင်က2 yen ဆိုလို့ရှိရင် okay to play ဖြစ်ရမယ်အဲ့တော့ okay to play ဖြစ်မယ်copy ကူးတဲ့အချိန်မှာအဲ့လိုမှားတတ်ပါတယ်အဲ့တော့ရှစ်ထည့်တာဖြစ်လို့ကြောင့် okay to play ဖြစ်ရမှာပါအဲဒီမှာ okay to play ဖြစ်သွားပါပြီ
တန်ဖိုးတွေပြောင်းဆန်းကြည့်ပါမယ်7ထားကြည့်မယ်ဒါဆိုရင်ရှင်းနေတဲ့ငယ်သွားတော့ you are too young to play sorry ထွက်လာမှာဖြစ်ပါတယ်အဲ့ဒီမှာ if ကိုပဲဖြစ်ဖြစ် s ကိုပဲဖြစ်ဖြစ် space တစ်ခုပြောင်းကြည့်ပါမယ်ဒါအရှိကိုပို့လိုက်တာပဲအဲ့သူ့ဘေးမှာဒီမှာအော်ဆရာဒီဟာကိုပြောင်းလိုက်ပြီမြေသူက auto ပြင်လိုက်တာကိုတွေ့ရမှာဖြစ်ပါတယ်ဒီကုတ်ကို auto ပြင်တဲ့ feature ဆရာသုံးထားတဲ့အတွက်ကြောင့်အခု tab ခုံလိုက်တော့မှသူကရွှေ့သွားတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါ auto ပြင်ပေးတဲ့ feature ပါတော့တော်တော်အမှားကိုသူပြင်ပေးနိုင်ပါတယ်အခုဒီ tab ခုံလိုက်တဲ့အချိန်မှာဆိုလို့ရှိရင်เนาะဒီမှာအလုပ်ဆက်လုပ်ပေးနေတာတကယ်တမ်းဆိုဒီကောင်ကအဲ့ဒါပြရမှာဖြစ်ပါတယ်အဲ့တော့ဒီကောင်ကြီးသူနဲ့အညီဖြစ်ဖို့လိုအပ်ပါတယ်ဆရာကတော့ဒီမှာ speed ပြောင်းလိုက်လို့ရှိရင်စိတ်လို့ရှိရင် auto ပြန်ပြီးတော့ရွှေ့သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဒီမှာအဲ့လို facility ကိုသုံးထားတဲ့အတွက်ကြောင့်ဒီလို extension လေးတွေသုံးထားတဲ့အတွက်ကြောင့် auto ပြင်ပေးသွားတာဖြစ်ပါတယ်အဲ့ဒါကိုအဲ့လို extension တွေမပါတဲ့နေရာမှာသွားစမ်းကြည့်အောင် Python ရဲ့ install လုပ်တော့ပါလာတဲ့ editor သုံးပါမယ် IDLE editor ကိုသုံးပြီးတော့စမ်းကြည့်အောင်အဲ့တော့ script mode ကိုပြောင်းဖို့အတွက် file new file ကိုရွေးပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင် space လေးကိုရွှေ့ကြည့်အောင် run ကြည့်မယ်1လို့ပဲနာမည်ပေးလိုက်ပါအော်ဒီမှာလည်းသူက handle လုပ်ပေးနိုင်တာကိုတွေ့ရမှာဖြစ်ပါတယ်တကယ်တော့များသောအားဖြင့်ဒီလို space လွဲသွားပြီဆိုတာ ਨੇ error ပြလိမ့်ရှိပါတယ်ဒီမှာလည်း error မပြဘူးအော်ဘာဖြစ်လို့လဲဆိုတော့သူကဒီအောက်ထိဆင်းမလာလို့ဒီကုတ်ကိုအလုံးမလုံးလို့ error မပြတာဖြစ်ပါတယ်အော်ဒီမှာသူတန်ဖို့ကိုပြောင်းလိုက်မယ်အောက်ကကုတ်အလုံးလုံးမဲ့တန်ဖို့ပြောင်းလိုက်မယ်ရမ်းကြည့်လိုက်အာ handle လုပ်နိုင်တယ်ဒါဆိုရင်တော့ဒီ error ကိုသူ handle လုပ်နိုင်တဲ့ editor ဖြစ်တယ်အရေးကြီးတာတော့ကိုရေးတဲ့အချိန်မှာဒါတွေကိုအညီရေးဖို့အတွက် use ရမှာဖြစ်ပါတယ်လောဆယ်တော့ဒီ editor နှစ်ခုကအဆင်ပြေပြေနဲ့ error ကိုပြင်ပေးနိုင်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကတော့ထူးခြားချက်လေးပေါ့နော်အဲ့တော့ဒီ program လေးကိုဆက်ရေးပါမယ်သူ့ကိုဆရာတို့ကရှေ့မှာဘာကိုဆက်ထားလဲဆိုတော့ဒီ game ကိုဆက်မကစားစေချင်တဲ့အခြေအနေမျိုးကိုဆက်ထားပါတယ်အဲ့ဒါပြီးရတယ်ဒီ game ကိုပေးမစော့တော့ပါဘူးအဲ့တော့ဒီ s အဲ့ဒီခုနဆက်ထားတဲ့အချက်မှားသွားပြီဆိုမှသာလေ game ကိုဆက်ပြီးတော့ပေးစော့မှာဖြစ်ပါတယ်အဲ့တော့ဘာလုပ်မလဲဆိုတော့ဒီ switch shop ဒီပိုင်ရှင်ရဲ့သူ့နာမည်လေးကိုပေးမှာဖြစ်ပါတယ်နာမည်ကိုတော့ user က game source တွေကပေးလို့ရအောင် print ထုတ်ပြီးတော့တောင်းပါမယ်game ရဲ့ story ကိုဒီစာကြောင်းနေနဲ့ဖန်တီးယူတာဖြစ်ပါတယ်ဒါကြောင့်ဒီ print ထုတ်တဲ့ statement တွေမှာရေးတဲ့စာသားတွေကဒီ game ကိုတရုပ်ပေါ်နေတာဖြစ်ပါတယ်ဒါတော့စာအုပ်ထဲကစာသားတွေအတိုင်းပဲရေးပေးလိုက်တာဖြစ်ပါတယ်owner name ကို input နဲ့ဖတ်တဲ့အချိန်မှာ string ဖြစ်တဲ့အတွက်ကြောင့်သူ့ကိုပြောင်းပေးစရာမလိုပါဘူးအဲ့တော့ဒီ input ထဲမှာ single quote လေးသုံးလို့ရပါတယ် double quote သုံးလည်းရပါတယ်အဲ့တော့နာမည်ပေးပြီးတဲ့အချိန်မှာကိုပေးထားတဲ့နာမည်လေးကို print ပြန်ထုတ်ပါမယ်
ဒီမှာဆိုလို့ရှိရင် single quote တွေကိုသုံးထားတာတွေ့ရမှာဖြစ်ပါတယ်တကယ်လို့သာဒီ open inverted comma close inverted comma မသုံးဘဲနဲ့ single quote တွေသုံးထားခဲ့ရင် single quote ချင်းရောသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ single quote သုံးခြင်းတဲ့ချိန်ကျရင်အပြင်ကအဖွင့်ပိတ်ကို double quote နဲ့ဖွင့်ပိတ်လုပ်ပေးရမယ်အထဲမှာ double quote သုံးခြင်း single quote နဲ့အဖွင့်ပိတ်ပြုလုပ်ပေးရမှာဖြစ်ပါတယ်အဲ့ဒီနမူနာလေးတွေကြော်ရင်ထပ်ပြီးတော့ပြောပြပါဦးမယ်အဲ့ဒါပြီးရင်စာကြောင်းချပါမယ်ရိုးရိုး print statement နဲ့တစ်ကြောင်းဆင်းပါမယ်နှစ်ကြောင်းဆင်းပါမယ်ပြီးလို့ရှိရင်မြင်းပိတ်ပါအဲ့တော့မြင်းပိတ်ဖို့အတွက်ရိုးရိုးအနှုတ်လက္ခဏာလေးကိုပဲအသုံးပြုပါအဲ့တော့ gain တွေကများသောအားဖြင့် gain ဘာလုပ်နေလဲဆိုတာ gain ရဲ့ရွေချက်ကိုသိဖို့ gain ရဲ့ history ကိုပြောပြဖို့ဒီ print statement တွေသုံးပြီးတော့ဖော်ပြတာဖြစ်ပါတယ် gain စာသားတွေကတော့ကိုယ့်အောင်စဉ်းစားရမှာဖြစ်ပါတယ်ဘာရေးလို့ရှိရင် gain လေးကစိတ်ဝင်စားစရာဖြစ်မလဲဆိုတာအဲ့တော့ robot name ကိုတောင်းပါမယ် robot name ကိုတောင်းဖို့အတွက်ကိုစာသားလေးတွေကိုဒီကနေပြီးတော့ယူပြီးတော့ copy ကူးပြီးတော့ပြင်သုံးပါအဲ့တော့ဒီထဲမှာပါမယ်နာမည်တွေကိုကိုကပေးလိုက်တာဖြစ်ပါမယ်အဲ့တော့အပေါင်းလက္ခဏာကိုသုံးပြီးတော့ string တွေကိုစာသားတွေကိုဆက်ပေးလိုက်တာဖြစ်ပါတယ်ပေါင်းပေးလိုက်တာဖြစ်ပါတယ်အရှိရစာသားရဲ့အနောက်က variable ထဲမှာသူတင်ထားတဲ့ user ထည့်ပေးလိုက်တဲ့နာမည်နဲ့အနောက်ကစာသားလေးစာသား၃ခုကိုပေါင်းပေးလိုက်တာဖြစ်ပါတယ်ဒီစာသားတွေကတော့ open inverted comma close inverted comma ကြားထဲမှာ hard coded လုပ်ပြီးတော့စာသားအနေနဲ့ရေးထည့်ထားတာဖြစ်ပါတယ်အသေးရေးထည့်ထားတာဖြစ်ပါတယ်ဒီ robot name ကတော့အရှင်အနေနဲ့ user ထည့်ပေးတဲ့ဒီတန်ဖိုးလေးကိုထည့်ပေးမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် player အသက်ကငယ်တဲ့အတွက်ကြောင့်ဒီ code တွေကြောင်းမှမ run ပါဘူးစမ်းကြည့်ရအောင်အောက်က S ထဲက code တွေတခုမှမ run မယ်နဲ့ you are too young to play ဆိုပြီးတော့ပြီးသွားမှာဖြစ်ပါတယ်အဲ့တော့ player age ကိုတန်ဖိုးတိုးပေးလိုက်ပါမယ်9 year ဆိုလို့ရှိရင်ဒီ backend လုပ်တဲ့ချိန်မှာပထမဆုံး short owner name စတောင်းပါပြီဥပလို့နာမည်ပေးလိုက်ပါမယ်ဥပဆိုတဲ့အကြောင်းကိုပြောပြီးပြီနောက်တစ်ခါထပ်ပြီးတော့နာမည်တောင်းပါလိမ့်မယ်အဲ့တော့ကိုပေးတဲ့နာမည်လေးကို print ပြန်ထုတ်ပေးတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ S အောက်ကဒီ code တွေအကုန်လုံးကိုတန်းစီပြီးတော့အလှည့်ကျ run သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးအုပ်စုလိုက်စုနေတဲ့ block တွေကိုဒီ code block တွေကိုစုလို့ခေါ်ပါတယ်ဒါလေးသိထားမှာပါအဲ့စုတစ်ခုဖြစ်ဖို့အတွက်ဆိုရင်ဒီကောင် space နဲ့အညီဖြစ်ရမှာဖြစ်ပါတယ်အဲ့တော့ဒီနောက်ပိုင်းဒီ code edit ရေးတဲ့ editor တွေက intelligent ရှိလာတဲ့အတွက်ကြောင့်တော်တန်အပားတွေကိုပြင်ပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒီနေ့သင်ခန်းစာကိုဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်